အိနီဂျင်တန်ကင်းတမန်ကင်းရာတရုတ်နိုင်ငံဟာမြန်မာနိုင်ငံနဲ့ဆက်ဆံရေးကိုအရေးကြီးတယ်လို့သတ်မှတ်ထားပြီးတိုင်းပြည်အခြေအနေနဲ့တင်းညော်တဲ့ဖွံ့ဖြိုးရေးလမ်းကြောင်းရွေးချယ်မှုမှာအမြဲပံ့ပိုးကူညီမယ်လို့ဝင်းနီချုပ်နီဂျင်းကပြောပါတယ်။နိုဝင်ဘာ6ရက်ကနေ9ရက်ထိဂျူနမ်တီနဲ့ကိုမင်းမြို့တော်မှာရှီချိန်မြောင်မဟာမဲခေါင်ဒေတာကွဲခိတ်တိအစည်းအဝေးပွဲတက်ရောက်နေတဲ့အာနာသိန်းခေါင်ဆောင်မြောင်လိုက်နဲ့တွေ့ဆုံစဉ်သူကအခုလိုမှတ်ချက်ပြုတာပါ။နိုင်ငံရင်းပြန်လည်ရင်ကြားစီရင်နဲ့အသင်ကူးပြမှုမှာတရုတ်ကမြန်မာကိုထောက်ခံပြီးရန်ဝန်းနဲ့ပိုလန်မှဘူအောင်ဆောင်ရွက်မှုမူပေါင်းအရတရုတ်မြန်မာစီးပွားရေးစင်ကြံတည်ဆောက်ရေးမှာမြန်မာနဲ့လက်တွဲဆောင်ရွက်ဖို့အသင့်ရှိတယ်လို့လီကျင်းကပြောပါရယ်။ပြည်ညာရေးယဉ်ကျေးမှုခရီးသွားလုပ်ငန်းမှာဘူပေါင်းဆောင်ရွက်မှုတိုးမြှင့်မှုအပြည့်အလန်းတဲ့ပတ်မှုတွေလှုပ်ဆောင်မှုနဲ့အွန်လိုင်းနှောင်းကစားနဲ့ကြားဖြန့်လူမျိုးနေဆက်ဖြတ်ကျော်ရာဇဝတ်မှုတွေကိုပူရဲဖြိုခွင်းဖို့၎င်းကတောင်းဆိုခဲ့ပါရယ်မြန်မာနိုင်ငံရှိတရုတ်နိုင်ငံသားတွေအဖွဲ့အစည်းတွေနဲ့ချီမန်ကိန်းတွေဖေကင်းလုံခြုံရေးလှုပ်ဆောင်ပေးဖို့မျှော်လင့်တယ်လို့သူကဆိုပါရယ်မြန်မာနိုင်ငံရဲ့စီးပွားရေးနဲ့လူမှုဖွံ့ဖြိုးရေးမှာတန်ဖိုးကြီးမားတဲ့အကူအညီပေးရမှုနဲ့တဘာဝဘေးအန္တရာယ်တွေတုံ့ပြန်မှုအတွက်တရုတ်နိုင်ငံကိုကျေးဇူးတင်ရှိရလို့မင်းအောင်လှိုင်းကပြောပါရယ်ငြိမ်းချမ်းရေးနဲ့ပြန်လည်တည်မြဲရေးမြင့်တင်မှုမှာတရုတ်နိုင်ငံရဲ့ပြည်သူပေါင်းဆောင်တဲ့အခမ်းကဏ္ဍကိုမြန်မာကအတိမတ်ပြုပြီးတရုတ်နိုင်ငံသားတွေအဖွဲ့အစည်းတွေနဲ့ချီမန်ကိန်းတွေဘေးကင်းလုံခြုံရေးအစွမ်းကုန်လုပ်ဆောင်မယ်လို့သူကကတိပြုပါရယ်